FM ရဲ့တရားချစ်ခင်သူတော်စင်ပေါင်းလို့ရှင်အခုချိန်ကစပြီးဆရာတော်ဓမ္မဒူတာဒေါက်တာအရှင်စေကိန်းနာဟောကြားတော်မူအပ်သောဘဝဖြောင့်ချောင်းတစေတစောင်းအပိုင်း31တရားတော်ကိုနာကြားရတော်မှာဖြစ်ပါလေရှင်ဘဝဖြောင့်ချောင်းတစေတစောင်းဘဝဖြောင့်ချောင်းတစေတစောင်းကိုကိုတိုင်လင်းဘဝကိုဖြောင့်ကြိုးစားခြင်းသူများတွေကိုလည်းဖြောင့်စီခြင်းတာပေါ့လေဘဝဆိုတာရက်ဆက်ခဆက်ခသွားကြရအောင်ပါဒီဘဝဖြောင့်အောင်ကိုယ်တိုင်နဲ့သွားခြင်းနေဆိုပေမဲ့ငယ်တုန်းကတော့သွားခြင်းနဲ့စိတ်နဲ့တလုံးမရှိအဲ့လိုသွားရမယ်ဆိုတာလည်းသိချမသိဘူးပြောပြီးမယ်လူကလည်းရှားတာဒါပေမဲ့အတိတ်ကံကြောင့်ပဲပြောရမလားဘဝဉာဏ်ကောင်းကြောင့်ပဲပြောရမလားမိကောင်းဖန်ကောင်းဆရာသမားကောင်းကြောင့်ပဲပြောရမလားဘဝလေးရတော့ထိုက်တဲ့လို့တော့ဖြောင်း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 လာတာဖြောင်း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 လာတကယ်လို့များဘဝဆိုတာမဖြောင်းဘူးဗုဒ္ဓဘာသာဝင်သူတော်စင်တွေအတွက်ငရဲ့တရိษံပိတ္တအတူတကယ်ဆိုတဲ့အပေ၄ပုံရှိတယ်ဒါဗုဒ္ဓဘာသာတွေအတွက်မကောင်းတဲ့၄ပုံပေါ့လေလူပြည်နဲ့ပြည်ဗမာပြည်လို့ကျန်တဲ့29ပုံကောင်းတာကလည်းရှိသေးသူကတိပုံလို့သတ်မှတ်တာ။ဒါဗုဒ္ဓဘာသာရေမှမဟုတ်ပါဘူး။တခြားဘာသာတွေမှာလည်းကောင်းတဲ့သူမကောင်းတဲ့သူရှိတယ်လို့ကောင်းတဲ့သူကကောင်းတဲ့စီသွားတယ်။မကောင်းတဲ့သူကမကောင်းတဲ့စီသွားတယ်လို့ရှိကြတာ။ရှိကြတာပဲသူ့ဘာသာနဲ့သူ့ဆုံးမနဲ့သူ။ဟုတ်တယ်လေဗုဒ္ဓဘာသာမှာလူကောင်းကြီးပဲလို့ပြောလို့မှမရဘူး။ဘေဘာသာမှာလူကောင်းကြီးပဲဘေဘာသာမှာလူဆိုးကြီးပဲလို့ပြောမရဘာသာရေးအယူအဆတွေကွဲပြားကြပြီမြင့်ဒီဘာသာတိုင်းဘာသာတိုင်းမှာကောင်းတဲ့လူရှိတယ်မကောင်းတဲ့လူရှိတယ်ဆိုတာကတော့မကွဲပြားဘာသာတိုင်းလက်ခံနောက်ဆုံးနောက်ဘဝရှိတယ်ပဲယူယူမရှိဘူးပဲယူယူကောင်းတဲ့သူကတော့ကောင်းတဲ့စီသွားမှာမကောင်းတဲ့သူကမကောင်းတဲ့စီသွားမှာအဲသူဒီလိုတတ်မှတ်ချက်တရားတော့ရှိကြတာဘုရားဘာသာဝင်သူတော်စင်တွေအတွေ့တုံးနေကြတဲ့စကလုံးနဲ့ပြောရင်ဒီဘဝလမ်းကြောင်းဖြောင်းပြောင်းသွားတဲ့အခါမှာနိဗ္ဗာန်ကိုဖြောင်းပြောင်းသွားနိဗ္ဗာန်ကိုဖြောင်းပြောင်းသွားလို့ပြောကြတန်ត្រာလေရင်ကိုကောက်ပြေးကိုွေတယ်အပေလေးပုံကြရင်တော့ပူဆိုးတယ်လို့ပြောကြဒီနိဗ္ဗာန်ကိုဖြောင်းဖြောင်းသွားရင်တော့တန်ត្រာကိုဖြတ်ပြီးသွားကြတာအများလက်ခံတယ်လူပြည်နဲ့ပြည်မြမပြည်တဲ့ပြီးတော့သွားတာလည်းရှိတယ်အဲ့ဒါလို့တစ်ဆက်တည်းတက်ပြီးနိဗ္ဗာန်သွားဘဝဖြောင်းအောင်သွားလို့ပြောတာရှိတယ်လို့ဘဝတန်ត្រာကြီးကိုယ်ကောက်လက်ပတ်နေပြီးကောင်းတဲ့ဘဝတွေကိုပဲကျင်လဲနေတာလည်းရှိတာဒါတော့တချို့ကကြိုက်တယ်တချို့ကမကြိုက်ဘူးအပေလေးပုံတော့ဘယ်သူမှမကြိုက်ကျုံနေသူတွေကျုံနေသူတွေနဲ့မေးကြည့်တယ်။မေးတိုင်းမေးတိုင်းနဲ့ဖြေကြတယ်။သူတို့ကလည်းသူတို့လည်းပြောနေကြတယ်။ဘုရားဘာသာဝင်တွေကငရဲ့တရိษံပိတ္တာအတူတကယ်အပေလေးပုံကြမှာဒါကြောက်ကြတယ်။ချောင်ကြတယ်။ငရဲ့မတော်ခြင်းကြောင့်ပိတ္တာမဖြစ်ခြင်းကြောင့်တရိษံမဖြစ်ခြင်းကြောင့်အတူတကယ်မဖြစ်ခြင်းကြောင့်ဒီငရဲ့တရိษံပိတ္တအတူတကယ်ဆိုတာကိုနားလည်အောင်တတ်တတ်ပြောပြပါဦးငရဲဆိုတာကတကယ်ကိုငရဲသားရှိတယ်လို့ငရဲခံရတဲ့လူတွေလည်းရှိတယ်အဲ့ဒါလိုမျိုးပေါ့လေတရိษံဆိုတာလည်းပဲတကယ်တရိษံရှိတယ်လို့ခန္ဓာကိုယ်ကလူစိတ်ကတရိษံတွေလည်းရှိတယ်ပိတ္တဆိုရင်လည်းတကယ်ပိတ္တရှိတယ်လို့ပိတ္တာလူကိုစားမယ်တောက်ရမယ်အတင်းအဓမ္မလူရဲ့စားချင်နေတဲ့သူလူခန္ဓာကိုယ်နဲ့ပိတ္တာလည်းရှိတယ်လူခန္ဓာကိုယ်နဲ့အတူတကယ်လည်းရှိတယ်လို့နောက်ကြုံရင်ပြောပြအောင်ဒါနောက်ပိုင်းမှာသိတယ်အသိတွေပါဘယ်ငယ်တုန်းကတော့ဘယ်သိမှာတော့ဒီကုရန်ဆယ်တန်းအရွယ်ဆိုတော့ចောင်းသူចောင်းတာဘယ်သိမှာတာလဲအေးဘုရားဘာသာဝင်သူတော်စင်ဒီဒီရက်ထဲပြောမိတာရှိတယ်တပည့်တော်ငရဲ့တရိษံပိတ္တာအတူတကယ်အပေလေးပုံကြားမှာကြောက်တယ်ဗျာကြောက်တယ်ဗျာပြောလိုက်တယ်အပေကြားမှာကြောက်တဲ့သူတွေကိုမကြောက်အောင်နီးပေးမယ်
ာလိုချင်လိုက်ကြတာပြောအပေကြချင်တာမကြချင်ဘူးငရဲရောက်ချင်တာတိရစ္ဆာန်ဖြစ်ချင်တာပိဋ္ဌဖြစ်ချင်တာအတုရကယ်ဖြစ်ချင်တာမဖြစ်ချင်အပေကြမှကြောက်တာကြောက်တယ်အပေကြမှမကြောက်တဲ့နေပြီမယ်ယူမလားဆိုယူမယ်တဲ့အဲ့ဒါနဲ့ပြီးပါတယ်ဒီရက်တည်းအဲသူတို့အပေကြမှမကြောက်တဲ့နေပြီးတော့ကိုเจ้าလေးကိုသွားတတိယဆယ်တန်းလုံးอ่ะဆယ်တန်းဒီတသက်နဲ့တကူเจ้าပြေးဘူးလားဆိုမပြေးဘူးလို့ပြောမြောင်တခါပြေးဘူးဒါပေမဲ့เจ้าပြေးတာကအစ်စ်မဟုတ်အတုဘာလို့เจ้าပြေးတာအစ်စ်မဟုတ်ပဲအတုเจ้าပြေးပြေးတာပေါ့ဒီလိုဆိုလို့အဲ့ဒီနေ့အเจ้าမှာပွဲရှိတယ်ဆယ်တန်းဟုတ်ပြောဝင်လာပါလားတော့မမှတ်မိတော့ညနေပိုင်းကိုပိတ်ပေးလိုက်တယ်ပိတ်ပေးလိုက်တော့အဲ့ဒီခန္ဓာအဲ့ဒီပွဲကိုအကြောင်းတစ်ကြောင်းလုံးတက်ချင်တက်မတက်ချင်တယ်အမှန်တော့တက်ရမှာပေါ့ဒီဆယ်ရန်ဆိုတော့တက်ဘူးကွာသူများခေါ်လို့လိုက်သွားအဲ့ဒါကိုအကြောင်းကြီးတယ်ခေါ်တာကိုပြေးချင်လို့အကြောင်းကြီးတယ်မဟုတ်အဲ့ဒါတော့အကြောင်းတော့ပြေးခဲ့ဘူးတဲ့တစ်ချင်းအစင်လားအတူလားဆိုတော့အတူလို့ပြောတယ်အဲအခုဒီအတန်သွင်းဖို့ကိုပဲအတန်ကတိတ်မကောင်းတော့ဒီသားမြင်တာနဲ့သိတယ်ဘုံဘုံအတန်နဲ့တိတ်မကောင်းဘူးကျမကြီးမကောင်းဘူးလို့တော့ပြင်ပန်းနေတယ်နဲ့ဒါလူသိလို့ရတယ်လူသိမရတဲ့ယောဂတွေဘုံဘုံခန္ဓာကိုယ်မှာအများကြီးလူသိမရတဲ့ယောဂမဟုတ်လူမသိတဲ့ယောဂဟိုဤနာလီဒီနာလီဒီရင်ချိုက်နားလေးတစ်ရက်တအားဆူးတာဟောကိုယောဂကိုသူများပြောလိုက်မိသလိုဖြစ်လူတိုင်းမသိဘူးဆရာဝန်နေစမ်းလို့လည်းမသိကိုပြောပြမှသိဟောဤနားလေးမတအားဆူးတာတခါလေတရားဟောရင်လည်းငူးဆိုဆူးတာတခါလေဒီလိုသွားရင်လာရင်လည်းဆူးတာအိတ်နေရင်လည်းဆူးတာမခံမရနိုင်အောင်ကိုဆူးတာဟိုကျမ်းမရင်မကောင်းမိမယ်ဒါကတော့ဒီဘဝဖြောင်းချောင်းတစည်းတစောင်းကတော့အတန်မသွင်းတာကြာလို့သွင်းရတာပေါ့လေပြောပြရတာပေါ့အေးကြောင်းပြေးတာပြောရမယ်ကြောင်းပြေးကြောင်းပြေးတာဘယ်ပြေးတော့ဆိုတော့စကိုင်းကဗုဒ္ဓရှိတယ်ဆက်လီခေါ်လာအင်းဝပြေးတာအင်းဝပြေးတော့တရအူးပေါ့လေအဲ့ဒီပဲရောက်တော့မသိဘူးတကယ်ပြောရင်အဲ့ကြောင်းပြေးတဲ့တငယ်ချင်းနေနေကိုကောင်းကောင်းမရင်းနှီးပါကိုရင်းနှီးလေးကိုနဲ့ပေါင်းတဲ့နှစ်ယောက်သုံးယောက်မဟုတ်ဘူးဘလို့ကအဖို့ဆက်ပြီးဝါတော့လည်းမသိပါရှင်းရှင်းပြောရင်တော့ခြေတန်းလူငယ်တဘာဝကြောင်းပြေးဘူးတဲ့ရှိအောင်ပြေးကြည့်တာအစ်စ်လည်းမဟုတ်ဘူးအတူကြီးပြေးတာဟုတ်တယ်ဒီကိုရန်ခြေတန်းဆိုတဲ့အရွယ်တရားเจ้าไม่ปี้ปูหิปี้ปูจังปี้จีจินาสิริไม่ตอกพูหิตอกพูจังตอกจีจินาป้องนี่จะตังเงินไม่หู้ดิๆเจ้าปี้ตรงว่าบรูก้องส่องตัวมันก็ไม่ตีได้นุ่มเองกูป้องนี่แหละตังเงินนี่3 4 5หยกสิล่ะนี่ดาริยะตีได้ไอ้อะไรไม่มั่นมีกูตังเงินพมุระญาณตะเราไม่ต้องมาไม่มีได้ญาณเราสิล่ะဒါမေးဘသူနဲ့လိုက်သွားမိမှန်းကိုမသိတာဒီပေါင်းလိုက်ကြတငယ်ချင်းလေးဆိုဒီကောင်ကြီးပြေးတာမဟုတ်ဒါမစဉ်းစားကြည့်လေအဲ့ဒါဒီအရွယ်ကအဲ့လိုပဲနော်ဟိုကိုရန်ဆယ်တန်းဖြစ်တာရေဘုံဘုံတို့ကဆယ်တန်းဆိုရင်ခုခေတ်ဆိုခုနှစ်တန်းရှစ်တန်းနေတော့ဖြစ်မှာမသိတတန်းကဆုတ်လာဆုတ်လာကြအဲ့တော့ဩဒီအရွယ်တွေဟာမပြေးဘူးရင်ပြေးကြည့်ချင်တာမရက်ဘူးရင်ရက်ကြည့်ချင်တာမထိုင်ဘူးရင်ထိုင်ကြည့်ချင်တာမအိပ်ဘူးရင်အိပ်ကြည့်ချင်တာအဲ့ဒါမိဘတွေနားလည်ဘယ်တော့ကောင်းနိုင်မလဲဟောငါသားလေးအကြောင်းမပြေးဘူးရင်ဒါအကြောင်းပြေးကြည့်ပါလားဟောကူကအဲ့လိုမပြောလဲသူကပြေးကြမှာလေဒါအကြောင်းရက်ကြည့်ပါလားအကြောင်းထိုင်ကြည့်ပါလားเจ้าไอ้จีบาล่ะ
မလို့ဘူးရင်ဘေးလုံးကြည့်ပါလားခက်သားလေဒီအယူရလည်းခက်သားပဲကိုကကိုမိဘကပြေးကြည့်ပါလို့ကြောင်းပြေးခိုင်းတာတောင်ပြေးချင်မှပြေးမှအမမိဘမသိအောင်ကိုလှုပ်ချင်ရတဲ့အယွယ်တွေနဲ့တူပါတယ်တူပါတယ်အဲ့ဒါကိုမိဘတွေကများနားလည်ဘလောက်ကောင်းမလဲနော်ဆရာတွေကများဘလောက်နားလည်ရင်ကောင်းမလဲဆရာမသိအောင်လှုပ်ချင်ရတဲ့အယွယ်မိဘမသိအောင်လှုပ်ချင်ရတဲ့အယွယ်အကိုကြီးအမကြီးတွေမသိအောင်လှုပ်ချင်ရတဲ့အယွယ်ကိုုံကုံပြောမယ်ဖုံဖုံတောင်တွဲနေကြဟိုဒုက္ခတို့မြင်ထုံးတို့တင်မြင်သိမ်းတို့ဒီတငယ်ချင်းနေနဲ့မဟုတ်ဘူးပြေးတာတော်နေပါတယ်တော့မထင်ပါဘူးပါလာတော့မသိမပါတော့ဘူးအေးအဲ့ဒါဒီနားလေဘယ်တော့ကောင်းနိုင်မလဲမိဘကမသိချင်အောင်ဆောင်ပေးရတာတွေအများကြီးဆရာကမသိချင်အောင်ဆောင်ပေးရတာတွေအများကြီးဖဲဝိုင်းချဟေးဖဲရိုက်ကြစမ်းကွာလို့မိဘခိုင်းကြည့်ဘယ်သူကရိုက်ချင်မှာအရာသာမှမရှိပဲဆရာလည်းဖဲရိုက်ကြစမ်းလို့ဖဲဝိုင်းထောင်ချပေးကြည့်ပင်ရိုက်ချင်ရတာမှမရှိဒီသားသမီးဒီတပည့်တပန်းဟာအဲ့ဒီမိဘမသိအောင်လုပ်ရတဲ့အရာတာဆရာသမားမသိအောင်လုပ်ရတဲ့အရာတာလူကြီးသူမမသိအောင်လုပ်ရတဲ့အရာတာသူတို့အရာတာကောင်းနေတယ်အရာတာကောင်းပုထုဇဉ်ဆိုတာဒီလိုပါပဲလीပုထုဇဉ်ဆိုတာမကောင်းမှန်းသိတယ်မလုပ်သင့်မှန်းသိတယ်စမ်းကြည့်ချင်တာလည်းရှိတယ်ဖယားမသိတော့ဘူးထင်ပြီးလှုပ်တာလေရှိတယ်ဒါပါလေဘုံဘုံအဲ့ဒီမှာကြောင်ပြီးတော့ဘယ်သူကဘာလှုပ်တော့ထရေလည်းမတော့တာရေလည်းမတော့တာစိတ်လေးလည်းမတော့တာကြောင်တော်မှာစံပြေကြည့်တာပါဘယ်ခေါ်သွားတာလို့တငယ်ချင်းတွေကတရဥမှတ်မိတယ်အဲ့ဒါတွေကတော့ရွာတရွာရောက်သွားတဲ့ရွာအလွန်မှာလေခွက်တွေရှိတယ်လေခွက်တွေမှာစဘာပင်လေးတွေတက်နေတယ်မိုးတွေရွာလို့မိုးကြီးနေတယ်ရေတွေလည်းဝင်နေတယ်တူတယ်တော်တော်ဥစစဘာပင်လေးတွေရေထဲမှာနည်းနည်းပဲပေါ်တယ်တထောင်လောက်ပဲပေါ်တယ်ဝါစုဝါကောင်တော်တဲ့နေတူဝါကောင်တော့ဖြစ်မယ်ဟေးမြင်ဘူးကြမှာပါလေပစုံလုံးလေးတွေရာလေကဲကဒင်းယူရေမြုပ်နေပြီဆိုမှတော့သူတို့ကျွင်းနေပဲနေလို့ရတက်လာကြပြီတော့အဲ့ဒီစပားပင်လေးတွေထိတ်မှနေနေကြတာလေပစုံလုံးတော့ကနန်းကြီးတွေမဟုတ်ဘူးအဲ့တော့လိုက်ဖမ်းကြတာဟိုကောင်တွေလိုက်မဖမ်းနဲ့ကိုအော်မိပါသေးတယ်သူတို့ကဖမ်းကိုကကဒင်းယူကရက်ကြီးသူတို့ကဖမ်းကဒင်းယူကရက်ကြီးအမြင့်ကရက်ကြီးလမ်းမကရက်ကြီးဟေးကောင်လာခေါ်တာဘယ်သူခေါ်လို့ခေါ်မှန်းတော့မှန်းဘူးအာငါမလို့ချင်ဘူးကွာဖမ်းဖမ်းချင်ဘူးကွာအောင်မမင်းကြောင်းပြေးပါလေဆိုမှအရသာရှောင်းလာခေဖမ်းလာသူတို့ဖမ်းဆိုဖမ်းဘောကိုကပိုက်တဲ့တရနှစ်ကောင်သုံးကောင်ထဲတာကပိုက်တဲ့သူတို့ကလုံးပြတာလုံးကြီးတို့တို့တို့ဘောကျောင်းလုံးကြီးအစိမ့်ဘောသူတို့တို့တို့ဘောဒီလိုထဲခေဆိုထဲတာထဲပြီးတော့မှထဲထားပြီးတော့ယော့ယော့ယော့မင်းတို့ဟာဒီကောင်ပစုံနေအရှင်ကြီးတွေတတ်လိုက်ပါလားတကဲအာမတတ်ချင်မဥပါမင်းဘလို့တတ်မှာတော့မဟာလက်ဒီပါရင်ငါမချိုးချောင်ကိုကျိုးကုန်ဘလို့လုံးမှာမင်းကွာလာလာဆိုပြီးတော့ဖုံဖုံတဲ့မှာ3កောင်လောက်ရှိတာဖုံဖုံတဲ့တကောင်ကိုပါတော့ဒီမှာကြည့်ဟောသူလက်ကလေးကို4ចောင်ကွေးလိုက်ပြီလက်တန်းလေးတယောက်ကကြတော့ဒီလို4ចောင်ကွေးလိုက်ပြီလက်ညိုးလေးမင်းအဲ့ဒါလေးနဲ့ရင်ပတ်သူ့ဘသူ့ပစုံမှဒီလိုရင်ပတ်လေးရှိတယ်လေပစုံမှဒီလိုရင်ပတ်လေးအဲ့ဒါလေးဟာပြီးအဲ့ဒါထိုးထည့်လိုက်တယ်ကဲအောင်ထိုးကြပါဦးကွာ။အာမေထိုးတဲ့လုံကြီးဟာတော့မင်းအရာတာရှိတယ်။ကွထိုးကြည့်တော့ဇွတ်ဆိုသေရောကဲ။သူတို့ကဘာရတာရှိတယ်မသိဘူးကွကြောက်သွားတာ။ကိုမှမလုပ်ချင်ဘူး။အော်တယောက်အရာတာရှိတယ်နဲ့တယောက်အရာတာရှိတယ်မတူဘူးလေ။ဘုံလေးအဲ့ဒီတကောင်တို့ထိုးလိုက်မိတယ်။ကျွန်တော်ကောင်လေးတော့သူတို့မသိအောင်ပြန်လွတ်ပေးလိုက်တာ။အခုအသက်ကြီးအရွယ်ရောက်ဒီလိုချင်းနေကြမှသိလား။ဩဒါတော့မှငါရင်ပတ်အောင်ပါပဲ။ကိုလှုပ်ခဲ့မိတာ။ဘလို့တနာစရာကောင်းလို့။ပစုံလုံးလေးတွေဘလို့ကြောက်နေတော့။ငါကောမှသူမျက်လုံးပြူရတယ်လေ။တတ်တော့မယ်ဆိုတော့သူသိတယ်။သူမျက်လက်ထက်ရောက်ကြရသိတယ်။အဲ့ဒီပစုံလုံးလေးတကောင်ရင်ပတ်နှံပြီးထိုးခဲ့မိတာ။အခုထိအောင်လို့
သူများပြန်ပြောမှာချက်စီရတယ်ကိုလက်လုတ်ခဲ့တဲ့အကုတ်ကိုခံအော်ဒုဒရီဒလူလေးတခုလေးမသိလို့လုတ်ခဲ့တာတော့မှတိတိလေးနဲ့မိုက်ရင်တော့ဘူဆိုးတာပေါ့နိမသိလို့လုတ်ခဲ့တာတခါလေးလုတ်ခဲ့မိတာတော့အဲ့လောက်ငါအကျိုးပေးနေပါလားခန္ဓာကိုယ်မှာတိရသားနဲ့များမိုက်ပြီးအကုသိုလ်တွေလောက်လုတ်ရင်ဘယ်တော့ဒုက္ခရောက်နိုင်မလို့အေးအဲ့ဒါနဲ့ပတ်သက်ပြီးတော့တက္ကະဒကမတွေကိုဒီအကြောင်းမပြောရပါဘူးတရားနဲ့ပတ်သက်ပြီးပြောတယ်ငရဲ့တရိစ္ဆာန်ပိဋကအတုရကေအပေလေးပုံကြာမှာမကြောက်နဲ့ဟာဒီလိုတော့ကြောက်တယ်ဗျာခဲ့မကြောက်တဲ့နည်းယူမလားယူမယ်ယူရင်လိုက်ဆိုးလက်အုပ်ချီကြတရားပွဲဆိုးဒီလိုတယောက်နှစ်ယောက်ဆိုရင်လိုက်ဆိုးအဲ့လိုပြောတာဘာဆိုခိုင်းတော့ဆိုတော့လှုပ်ထားမှတော့ခံလိုက်ပေါ့ဟုတ်တယ်မလားဟိုငရဲ့တရိစ္ဆာန်ပိဋကအတူတကယ်ရောက်တာကိုခဏတာရင်ပန်းအောက်တဲ့ယောဂရင်ပန်းအောက်နေတာဘာမှငကြက်နဲ့စံလို့မရလှုပ်ထားမှတော့ခံလိုက်ပေါ့ပဲလှုပ်ထားမှတော့ခံလိုက်အဲ့စီအောင်တာကိုလည်းအကုသို့လှုပ်ထားသည်အပေကြမှာလဲကြောက်သည်အကုသို့လှုပ်ထားရင်တော့ကြမှာပဲလေအခုပြောတာကအပေကြမှာမကြောက်တဲ့နီးလို့ပြောတာအပေမကြတဲ့နီးလို့မပြောအပေမကြတဲ့နီးဆိုရင်အကုသို့မလုံးနဲ့ပေါ့အခုလှုပ်ထားမှာတော့ဗာလေခံလိုက်ပေါ့လုထာမတော့ခံလိုက်ပေါ့ကိုယ်လည်းအကုသို့လုထာသည်အပေချမဲ့အကုသို့လည်းလုထာသည်ယင်ပတ်နာမဲ့အကုသို့လည်းလုထာသည်ခေါင်းကိုက်တဲ့အကုသို့လည်းလုထာသည်ကိုယ်ကသူများတွေကိုအဆင်မပြေအောင်လိုက်လုထာရင်မနာလိုဝန်တို့လိုက်ပြီးသူများဒုက္ခပေးထားရင်ကိုယ်လည်းသူများမနာလိုဝန်တို့ဒုက္ခပေးမှာပဲသူများကိုတော့အဆင်မပြေအောင်လုပြီးကိုယ်ကမှအဆင်မပြေတာမကြုံရင်လို့ပဲရအပေလေးပုံကြာမှာကိုမကြောက်နဲ့လှုပ်ထားရင်ခံလိုက်ပေါ့ကြောက်နေတဲ့သူနှခါရှုံးအပေလေးကြာဦးမယ်ကြောက်လို့လည်းဒေါသဖြစ်ရသေးတယ်ဆိုနှခါရှုံးတယ်ပေါ့မှတ်ထားအပေကြာမှာတော့မကြောက်နဲ့လှုပ်ထားမှာတော့ခံလိုက်ပေါ့ပြုံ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 နဲ့အပေမကြတဲ့နီးဆိုရင်တော့အကုသို့ခဏရစားပြီးမလုံနဲ့တော့မကောင်းတာမလုံနဲ့တော့တခါတလေကြတော့ဒီ90ဆယ်တန်းចောင်းသားအွယ်ကចောင်းမပြေဘူးတာကိုပြည့်ကြည့်ခြင်းတလို့ဒီပုထုဇဉ်တွေဟာကိလေသာကမလုဖူးတဲ့အကုသို့ထင်ပြီးတော့လှုပ်ကြည့်ခြင်းညာလှုပ်ကြည့်ခံပေါ်အပေလေးပုံကြမှာမကြခြင်းအကုသို့မလုံနဲ့အပေကြမှာမကြောက်ခြင်းအတိလေးဝင်လိုက်ကိုအကုသို့လှုပ်ထိုင်ကိုခံမှာပဲလှုပ်ထားမှာတော့ခံပေါ်ဘုရားဘာသာဝင်နေဆိုတာကာမတက္ကတာတမ္မာဒိဋ္ဌိညာကောင်းတာလုပ်ရင်ကောင်းတာဖြစ်တယ်မကောင်းတာလုပ်ရင်မကောင်းတာဖြစ်တယ်အဲ့ဒီညာလေးတော့ရှိရမှာပေါ့အဲ့ဒီညာလေးရှိထားလိုက်ရင်ကိုပဲလှုပ်ထားရင်ခံလိုက်ကောင်းတာလုပ်ရင်လည်းစမ်းလိုက်မကောင်းတာလုပ်ရင်လည်းခံလိုက်သူများတွေကိုကြည့်ပြီးကောင်းတာဖြစ်နေလို့တော့မနာလိုစရာလဲမဖြစ်တော့သူတို့ကောင်းတာလုပ်ခဲ့လို့သူတို့စမ်းအောင်ခံရတဲ့သူတွေလည်းသူတို့မကောင်းတာလုပ်ထားလို့သူတို့ခံမကောင်းတာလုတ်ခဲ့လို့မကောင်းတာခံနေရတဲ့သူတွေကိုကူညီနိုင်ရင်ကူညီလိုက်သူတို့တော့ကဲရစေရမလို့ကောင်းတာလုတ်လို့စံနေရတဲ့သူတွေစံရမှတော့ကောင်းတာလုတ်ခဲ့လို့ပဲတခုခုအကျိုးပေးတာသူတို့မနာလိုဖြစ်စရာမလို့ဩအဲ့ဒီမှာလည်းပဲမနာလိုတာတို့နှိမ်တာတို့မချိနဲ့တာတို့မရှိတော့ပဲနဲ့ကိုလည်းပဲကိုတိသွားတယ်ဖုံမုံတို့ငယ်တုန်းကမတိလို့မပြေးဘူးတဲ့အကြောင်းပြေးချင်ပြီးတော့သူများခိုင်းလို့မတိလို့တစ်ချက်ကလေးလက်သန်းလေးနဲ့ပဇွန်လုံးရင်ပတ်ထိုးခဲ့မိတဲ့အကုသူဟာခုထိဒုက္ခရောက်တယ်အဟိတ္တိဆံကိုလုတ်တဲ့ဒုက္ခတော့ကိုယ်တော့အကျိုးပေးရင်မိဘဆရာသမားလူကြီးသူမတွေဒုက္ခပေးထားရင်ခံလိုက်ပေါ့ဘာစိတ်ညစ်စရာလို့လို့ကြောက်စရာလို့ဘုရားတရားတန်ခါနဲ့ဆက်ပြီးတော့အကုသို့ဖြစ်ရင်လည်းခံလိုက်ပေါ့။ဘာကြောက်စရာလို့။ကြောက်ရင်နှခါရှုံး။
အေးအဲ့ဒါလေးသိပြီးတော့ဖုံဖုံနောက်ပဇွန်လုံးနဲ့ပတ်သက်ပြီးအဲ့ဒီအလုံမျိုးမလုတော့တလို့သူမြတ်အသက်ကိုတတ်ရမှလည်းအလွန်အလွန်ကြောက်ပါတယ်ကိလေသာကြီးလွန်းလို့ဖြစ်ရင်သာဖြစ်မှာပဲမဖြစ်အောင်လို့မနဲ့ကြိုးစားတယ်တဲ့အဲ့ဒါကိုသဘောပေါက်ပြီးတော့ကိုလှုပ်ထိုင်တော့ကိုခံရမှာပဲအတိတွေဝင်ကိုလှုပ်ထိုင်ရင်လည်းကိုစမ်းမှာပဲအတိတွေဝင်ပြီးတော့မကောင်းတာရှောင်ကောင်းတာဆောင်ပြီးတော့စိတ်ကိုဖြူစင်အောင်ထားနိုင်ပြီးမိမိတို့ဘဝဖြောင့်တဲ့ဖြောင့်ပြီးကောင်းရာရည်မှန်းတဲ့အတိုင်းရရောက်နိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်သတည်း